wazuru majudana demo no atha ayan ma kwa ba ya tharu wa ngin ngin li ne de ke yo namay ji min mi phit twa de chein ma chanaru wa chang da bwa ba bwa ba shi u ma mo no chanaru ngin ngin ye chi shu ke bu de min mu ni de min thami de u tu tu lat twae kwin ya de yai ku kwin ya de so ka ja do a time ti wan da kong yu mi da bo no tharu combat pyan lou la ya paw ma min thami de le a mya yi shi yo zat zalan ni le မယိုးဤတော့ကြည်ရတိဆောင်လည်းမထတ်တော့ဆိုတော့ပြည်သက်တွေလည်းပိုကောင်းတာပေါ့နော်အာဝမ်းသာတာပေါ့နော်ဒီမင်းသမီးတွေကအသက်အရွယ်အဖြစ်တော့မကြီးသေးဘူးဗျအာဒီဝါဇိုတို့အဲမတ်ယူတနာတင်ပေါ့နော်အသက်အရန်မကွာဘူးဗျငါတို့ကငငယ်လေးနဲ့အာမင်းသမီးလေဖြစ်သွားပါဘောနော်နာမည်ကြီးမင်းသမီးတကယ်ကိုနာမည်ကြီးမင်းသမီးဖြစ်သွားတဲ့အချိန်မှာကျွန်တော်တို့ကចောင်းသားဘဝပဲဘဝပဲရှိအောင်ပါဘောနော်ဆိုတော့စီနီယာဖြစ်တော့အရန်တော့စီနီယာကြတယ်ဒါပေမဲ့အသက်အရွယ်တွေကတော့တကယ်ကိုမတိမ်မရိပ်မှာဝါဆုံနဲ့ကျွန်တော်လည်းဆိုလို့ဝါဆုံတော့နည်းနည်းငယ်မယ်ထင်တယ်သူကငငယ်တဲ့မင်းသမီးဖြစ်တာဆိုတော့လေဆိုတော့သူတို့နဲ့ပြန်တွေ့ရခါမှာကျွန်တော်တို့ဘက်ကနေပြီးတော့စီနီယာဖြစ် respect လည်းရှိတယ်ပြီးတော့အပြင်မှာလည်းတငငယ်ချင်းတွေလိုပဲမိတ်ဆွေလိုပဲပေါင်းတင်တာဆိုတော့အလုပ်လုပ်ရတာအရန်အဆင်ပြေတယ်ဆိုတော့ကျွန်တော်တို့ငငယ်တွေကជីရှုကေပူတဲ့လို့ပြပြရမလဲမြင်မှုနေတဲ့မင်းသမီးတွေကိုကျွန်တော်အခုတေယုဆောင်တယောက်ဖြစ်လာတဲ့အချိန်မှာတူတူလက်တွဲခွင့်ရတယ်ရိုက်ကူးခွင့်ရတယ်ဆိုတော့ခါကြတော့အတိုင်းမသိဝမ်းသာကုန်ယူမိတာပေါ့နော်ဟုတ်မယူကအပြင်မှာရမ်းခင်ဖို့ကောင်းတယ်လွတ်လွတ်လပ်ပပပွားနေနေရတာကျွန်တော်ပြီးခဲ့တဲ့လကတော့မယူနဲ့ကျွန်တော်ဟိုဟာ League Motor ရဲ့ Game Show တစ်ခုကျွန်တော်ရိုက်ကူးတာအဲ့မှာလည်းအရင်ပြောဖို့ကောင်းတယ်ပြီးတော့မသွန်းဆက်မင်္ဂလာဆောင်မှာလည်းကျွန်တော်အပြောင်နှောက်တင်နေပြောဖို့ကောင်းတယ်နော်ဆိုတော့ခဏခဏတော့အရင်တော့ဆောင်နောက်ပိုင်းမှပို့ပြီးရင်းနှီးပြစ်တာပေါ့နော်ဟုတ်ဟိုလုံးလလက်ပေါ့ပါအဓိကမမနာမရှိရအရန်ခင်ဖို့ကောင်းလေဗျဟုတ်အနုပညာပြိုကင်းကနေပြီးတော့တင်တဲ့မင်းသမီးကြီးလေအဲတော့တတိတခါဆိုလို့ရှိရင်မင်းသမီးကြီးဖြစ်ဖို့အတွက်ဆိုတာမလွယ်ကူမင်းသမီးကြီးတက်လာပြီဆိုလို့ရှိရင်ငေးယူနေရတာပေါ့နော်ဆိုတော့ပြည်သက်တွေနိုင်ငံလုံးကပြည်သက်တွေကလည်းအဲတော့ကမြန်မာကောက်ချစ်ခင်မြန်လို့အားပေးကြတယ်မင်းသမီးတက်တွေပေါ်လာတဲ့အချိန်ကျတော့တခဲနဲ့အားပေးကြရဆိုတာကြတော့ဒါကကျွန်တော်တို့ရဲ့မမမူတွေထဲမှာထင်ကြံနေစေမင်းသမီးတွေဖြစ်တယ်ပြီးတော့အားလုံးရဲ့ပြည်သက်တွေလည်းတရှိပြီးသားမင်းသမီးဖြစ်တော့သူတို့ comeback ပြန်လုပ်လာတဲ့အပေါ်မှာပြည်သက်တွေနေလည်းသူတို့ချစ်ခင်ပြီးသားမင်းသမီးတွေအနုပညာလုပ်တွေပြန်လုပ်ကြတော့မြင်ရတယ်ပြီးတော့မင်းသမီးတွေလည်းအများကြီးရှိတော့ဇလန်းတွေလည်းမယိုးဤတော့ဘူးကြည်ရတိဆောင်တွေလည်းမထတ်တော့ဘူးဆိုတော့ပြည်သက်တွေလည်းပိုကောင်းတာပေါ့နော်ဟုတ်မမေလူတီနဲ့တရုတ်ဆောင်ဒီကားကြီးတကားကျွန်တော်တို့အရက်ဆက်ဆုံးနန်းဆိုတာကတေးဥဆောင်ပြီးသွားပြီအာတကယ်ကိုအကယ်ဒမီမင်းသမီးဆိုတဲ့အတိုင်းပဲ item ပိုင်းရောတေးဥဆောင်ပိုင်းရောအကုန်လုံးကောင်းတယ်လွတ်လပ်လပ်ပေါ်ပါပါနဲ့နွေးထွတ်ထွတ်ရိုက်ကူးဖြစ်တဲ့ကြောင့်မလို့ဟိုသူတို့လည်းပြိတ္တကချစ်ခင်မှုခိုင်းမှရှိပြီးသားပဲလေအကြောင်းမျိုးမျိုးကြောင့်အနုပညာလောက်ကနေပဲသူတို့ဟိုဟာမလုတ်ဖြစ်တော့တာပါအဆက်တော်ပြတ်သွားပြီဆိုမဲ့ပြန်လာတဲ့ချိန်မှာပြိတ္တတွေကတခဲနဲ့ကြိုဆိုကြတဲ့အချိန်မှာကျွန်တော်တို့လည်းပါဝင်ပါပဲဟုတ်ဟိုတေးဥဆောင်အနေနဲ့ဟိုပြန်လာမဲ့မင်းသမီးလည်းအများကြီးရှိပါတယ်ပြိတ္တချစ်တဲ့အနုပညာရှင်လေမင်းသားတွေလည်းအဲ့လိုပဲမင်းသားတွေလည်းအများကြီးရှိရဲ့ဆိုတော့မင်းသားတွေအများများပေါ်လာလဲကောင်းတာဗောနော်မင်းသားတွေပြိတ္တတွေလက်ခံပြီးသားမင်းသားတွေပြိတ္တတွေချစ်ပြီးသားမင်းသားတွေအဲရင်တော့ကမင်းသားတွေပြန်ပြီးတော့တေးဆောင်ပြန်ဝင်လောက်လာတဲ့အချိန်ကျတော့ပြိတ္တတွေနဲ့ကျွန်တော်ပြောလို့ကြည်ရတာပုံများတာဗောနော်မင်းသားများများကြည်ရလေဇလန်းများများမထက်လေပဲလို့ကျွန်တော်တို့အဲ့လိုပဲထင်ပါတယ်ဆိုတော့ကျွန်တော်ကအဲ့လိုမျိုးဆိုပို့ပြီးတော့ကောင်းတာဗောနော်ဟုတ်ဟုတ်တေးဆောင်များများရှိတော့လဲများများဆန်းဆန်းဖြစ်တာဗောနော်ဟုတ်အခုနောက်ပိုင်းကတော့ဆန်းစစ်တယ်ခင်ဗျာအခုနောက်ပိုင်းကတော့ဟိုဇလန်းကြိုက်မှာပဲတခြားလေးရိုက်ကူးဖြစ်တော့လေဇလန်းတွေတွေရိုက်ကူးကအချိန်အများကြီးပေးရတယ်ခင်ဗျာအဲ့တော့အခုရိုက်တဲ့ဇလန်းတွေလေးကိုပရိသတ်တွေစီရောက်တဲ့အချိန်မှာအကောင်းဆုံးဖြစ်ချင်တယ်ပရိသတ်တွေဆွဲလန်းနဲ့ကားတကားဖြစ်စေချင်တဲ့အခါကျတော့ပေးရတဲ့အချိန်နဲ့တန်အောင်ပေးဆက်ရတဲ့အပေါ်မှာအနုပညာအမျက်လေးကျန်တော့ပိုကောင်းတာပေါ့နော်အဲ့ဒါကြောင့်ရွေးချယ်ပြီးရိုက်ကူးဖြစ်တာဟုတ်ပါနှစ်တွေအများကြီးပြောင်းလာတဲ့များပြောင်းလဲလာတဲ့နှစ်တွေပေါ်မှာအာသွားနိုင်အောင်ကြိုးစားတယ်ဘယ်လိုပြောပြရမလဲကျမ်းမောင်နေတယ်ကိုကိုလိုအပ်ချက်တွေအများနဲ့တုံးသက်တယ်အရင်ထွန်းနောက်ကိုတော့လိုက်တာမျိုးတော့မလုပ်ဘူးကျွန်တော်ချစ်တဲ့ wheel left တွေရှိတယ်သူတို့နဲ့ကျွန်တော်ရင်းနှီးတယ်ပို့ပြမိသားစုဝင်တွေဖြစ်လာတယ်အဲ့တော့ကြောင့်ပုံတော့ကျွန်တော်ပုံမှန်ဖြည်းဖြည်းလေးပဲသွားတာပေါ့နော်ကိုအရင်နာမည်ကြီးအောင်လုပ်ယူရတာမျိုးကငငယ်တော့ပဲအဲ့စိတ်တွေရှိကောင်းရှိခဲ့လိမ့်ပါမယ်ကြီးလာတဲ့ချိန်ကျတော့အဲ့လိုမရှိတော့ပါဘူးအနုပညာလို့လောက်ဝင်ကျင်းတဲ့နေရာပေါ့နော်ဟုတ်ဟုတ်2024မှာတော့ဒီထက်ပို့ပြီးတော့ကြိုးစားမယ်ကိုပို့ချစ်သွားမယ်ကိုချစ်ရတဲ့သူတွေကိုအချိန်ပေးမယ်ကိုပရိသတ်တွေအတွက်အတတ်နိုင်ဆုံးအလုပ်တွေကြိုးစားပြီးတော့လုပ်ကင်သွားမယ်ဒီကေတဲ့နှစ်တွေကဟိုကိုအတွက်သင်ခန်းစာယူစရာတွေအမှားတွေအကုန်လုံးပြင်ဆင်သွားပြီးတော့စိတ်တည်လူတည်နဲ့ကြိုးစားမယ်ဒါကတော့တည်ကြတယ်ဟုတ်
ကျွန်တော်တို့မော်လမြိုင်မြို့ငွေမိုးဟိုတယ်ကိုရရှိနေဖြစ်ပါတယ်စိန်ဂရီရဲ့နှစ်တက်ကူအချိုအထူးဇီယောင်းပွဲတော်နဲ့အတူရရှိနေရပါကျွန်တော်တို့အခုနှစ်တက်ကူအထူးဇီယောင်းပွဲတော်မှာနောက်ဆုံးရရှိမဲ့အခွင့်အရေကတော့ကျွန်တော်တို့နှစ်ကုန်အထူးဇီယောင်းပွဲတော်ရရှိပရိုမိုးရှင်းတက်တန်လေးကိုတိုးပေးထားပါတယ်အလဲ 0%ကိုကျွန်တော်တို့ရှင်းရနေအထိတိုးမြင့်ပြီးတာပါတယ်ဒီရှင်းရနေပြီးွားလို့ရှိရင်တော့အလဲ0%ကရရှိမှာမဟုတ်တော့ပါဘူးခင်ဗျာကျွန်တော်တို့အခုငွေမိုးဟိုတယ်မှာရှင်းရနေအထိဇန်နဝါရီလရှင်းရနေအထိရှိနေမှာဖြစ်ပါတယ်ကြက်သိန်းပေါင်း900ကန်ထုနိုင်မဲ့အခွင့်အရေးလဲယူဆောင်လာပေးသလိုဝယ်ယူသူများထဲမှာ2လအတွင်းကြက်သိန်း900ကန်ဆန်းခွင့်ကိုလည်း2ထပ်ခွင့်အနေနဲ့ရရှိအောင်မှာပဲဖြစ်ပါတယ်ပြီး
လှုပ်ဆောင်ပေးရတာတွေ့ရတယ်အဲကျွန်တော်တို့နေတွေအများကြီးတော့ရတယ်ရန်ကုန်မှာလည်းရောင်းနေရန်ကုန်ရှိုးရူမ်မှာလည်းလူတွေကြေကြေတိုးစီကားတော့တွေ့ရတယ်နေတွေတော့တဲ့ခါမှာလည်းသူ့မိန်းနဲ့သူနေ့ရက်တိုင်းမှာပြည့်နေအောင်တွေ့ရပါတယ်ဒီနေ့မော်လမြိုင်မြို့ဆိုလို့ရှိရင်တော်တော်လေးပြည့်သက်များတော့တွေ့ရတယ်ဒါဆိုလို့ရှိရင်ကျွန်တော်ရောင်းချတာ3ရက်မြောက်နေပေါ့နော်တရက်မှတော့လူမဆဲသေးပါဘူးမော်လမြိုင်နဲ့စင်ကရီကလည်းကန်ဆတ်ပါတယ်အာဒီကျွန်တော်တို့ပြီးခဲ့တဲ့အချိန်3500ကန်ထူးခွင့်တော့ကလည်းဒီမော်လမြိုင်မြို့ကတူမြားရီမြို့ဘက်ကတူပေါ့နော်ဒီဘက်ချမ်းပဲ2ဦးကန်ဆန်းမယ်ပေါက်ထားတာပဲဖြစ်ပါတယ်အဲ့တော့အခုစင်ဂရီကမော်လမြိုင်မြို့လာတဲ့ခါမှလည်းမော်လမြိုင်မြို့ကမြို့ပြည်သူတွေကချစ်ချစ်ခင်ခင်နဲ့ဝိုင်းဝန်းပြီးအားပေးကြတွေ့ရတဲ့ကြောင့်မလို့ဝန်တာကုန်ယူမိပါတယ်ဟုတ်မော်လမြိုင်မြို့ကပြည်သက်တေးမော်လမြိုင်အနီးတစ်ဝိုက်မှာရှိတဲ့မြို့ပြည်သူတွေအနေနဲ့အထူးအခွင့်အရေးကြီးကတော့ 0% အလဲဆိုတော့ဒီရှိရပြီးွားတော့မရတော့ဘူးပေါ့နော်ဆိုတော့နောက်ထပ် promotion တွေရရှိအောင်ပါပါဒါလောလောဆယ်ရ 0% ကတော့နောက်ရရှိမှာမဟုတ်တော့ပါဘူးဆိုတော့ဒီရက်တွင်လာရောက်ဝယ်ယူစီကျမာတယ်ဝယ်ယူပြီးမှပစ္စည်းတွေကိုမကြိုက်လို့ပြန်လဲတာပဲဖြစ်ဖြစ်တခုခုပြန်လုပ်ချင်တယ်ဆိုလို့ရှိရင်အလဲ 0% ဆိုတာကိုယ့်ဘက်ကဆုံးရှုံးမှုဘာမှမရှိတော့ပါဘူးအဲ့တော့ကြောင့်မလို့လာရောက်ဝယ်ယူထားစီကျမာတယ်ခင်ဗျာအာ2024မှာစက်ရောလူရောကျမ်းမာချမ်းသာကြပါစေစိတ်ချမ်းသာခြင်းနဲ့ပဲပြည့်စုံနိုင်ကြပါစေလို့အဆုတစ်ခုပဲတောင်းပန်လိုက်ပါတယ်ခင်ဗျာ